Simple man, new skill. Yes, you can do it. ဆိုတော့ကိုက email နဲ့ကိုရဲ့ email နဲ့တစုံတစ်ယောက်ကိုစာပို့တဲ့အချိန်မှာသူတို့လက်ခံရရှိတဲ့လူတွေပြန်ပြီးမှသူများကို share လုပ်မရအောင် lock လုပ်ထားတဲ့နည်းကိုပြောပြမယ်ဘယ်လိုလုပ်တယ်လဲဆိုတာတခြား setting လေးကိုဘယ်လိုသုံးတယ်လဲဆိုတာလည်းတစ်ခုချင်းစီကို sharing လုပ်သွားမယ်ဆိုတော့ဒီ page ကို follow လုပ်ထားပါလွယ်လွယ်လေးသူကအောက်မှာကျမတို့စာရေးတဲ့အချိန်မှာ compose မှာပါပြီဒါတစ်ချက်ဝင်ကြည့်ရအောင်နော်ကဲပထမဆုံးကိုရဲ့ဟောပေါ့နော် email ပို့မဲ့ account တွေကိုသွားပါကျမကတော့ Gmail သုံးတယ်ပေါ့နော် Gmail ပဲဖြစ်ဖြစ် Outlook ပဲဖြစ်ဖြစ်ပုံစံတွေကအတူတူပဲဆိုတော့ကျမ compose ကိုနှိပ်လိုက်မယ် compose ကိုစာပို့မယ်ပေါ့နော်ဆိုလို့ရှိရင်ကျမရဲ့အမျိုးသားရဲ့ပေါ့နော် email address ကိုသုံးထားတယ်သူ့ရဲ့ account ဝင်ပြီးမှဒီဗီဒီယိုလေးရဲ့အတွက်တီးတန့်ပေါ့နော်သူ့အစီကိုစာရောက်တဲ့အချိန်မှာဝင်ကြည့်ဖို့ရန်အတွက်ဒီမှာတီးတန့်သူ့ကိုပေါ့နော်ပို့ထားတယ်ပြီးလို့ရှိရင် testing ပေါ့နော်ဒါစမ်းသပ်တဲ့သဘောအတွက်ကြောင့်မလို့ဒီမှာ testing လုပ်ပဲစာရေးထားတယ်ဆိုတော့ဒီအောက်မှာအခုဒီကိုလာတဲ့အချိန်မှာဒီလာလေးတွေတစ်ခုချင်းစီရဲ့ဘယ်လိုသုံးတယ်လဲဆိုတာကိုလည်းနောက်နေ့တွေမှာ sharing လုပ်သွားမယ်ပေါ့နော်ဆိုတော့အခုလောလောဆယ်ဒီ confidential mode lock လုပ်တဲ့နည်းကိုကြတော့ဒီမှာ locker လေးလိုပါတဲ့ဟာကိုရွေးပြီးသွားလို့ရှိရင်သူဒီပုံစံလေးပေါ်လာမယ်ဆိုတော့သူပြောထားပြီးသားအတိုင်းဒီလက်ခံဒီအခုရေးတဲ့ပို့လိုက်မဲ့စာကိုလက်ခံရရှိတဲ့လူက copy လုပ်လို့မရဘူး forward ပေါ့နော်ပြန် share လုပ်မရဘူး print လုပ်မရဘူး download လုပ်လို့လည်းမရအောင်ပြီးလို့ရှိရင်အခုပို့တဲ့စာကိုတပတ်အတော်တွင်းထဲမှာ expire လားဒီနေ့ပဲလားတစ်ရက်လားတစ်လလား3လ5နှစ်ဒီပုံစံ option ရှိတယ်ဆိုတော့ဒီနေ့အတွက်ပဲ expire ဆိုလို့ရှိရင်ကျွန်မဒီနေ့ဟာကိုရွေးလိုက်တယ်ပြီးလို့ရှိရင် SMS ပေါ့နော်ကိုယ့်ရဲ့ဖုန်းနံပါတ်နဲ့ဝင်ဖွင့်ဖို့လိုသလားမလိုဘူးလားဆိုတဲ့ option ကိုပေါ့နော်သူကရေးထားတယ်ဆိုတော့ကျွန်မအဲ့ဒါဖုန်းနံပါတ်ထိတော့မလိုတော့ဘူးလေနော်ဆိုမှ no ဆိုတဲ့ option ပြီးလို့ရှိရင်ဒါလေးကို save ဆိုမှလုပ်လိုက်တဲ့ချိန်မှာသူကဒီပုံစံလေးပေါ်လာမယ်Okay ဒီပုံစံလေးအောက်နားမှာတွေ့တယ်နော်တော်လေးနဲ့အဲ့ဒါကိုကအခုစာပို့လိုက်မယ်နော်သူ့ကိုကျွန်မစာပို့လိုက်မယ်ဆိုတော့ဘယ်လိုပုံစံမျိုးနဲ့တို့လက်ခံရရှိမလဲဆိုတော့တစ်ချက်ဝင်ကြည့်အောင်စာပို့လိုက်တဲ့အချိန်မှာကဲသူ့စီကိုရောက်လောက်ပြီလို့ထင်တယ်လေနော်တစ်ချက်ဝင်ကြည့်မယ်ကဲသူ့စီမှာစာရောက်လာပြီဆိုတော့ဒီမှာစာရောက်လာတဲ့အချိန်မှာကျွန်မဝင်ဖွင့်ကြည့်လိုက်တဲ့ပုံစံတည်းပဲဒီမှာ confidential ပေါ့နော်ဒီမှာ lock လုပ်ထားတဲ့ဟာလေးသူ့စီမှာရောရောက်နေပြီရောက်တဲ့အချိန်မှာသူပြောထားတဲ့အတိုင်းပဲ forward လုပ်လို့မရဘူး print လုပ်လို့မရဘူး download လုပ်လို့မရဘူးဆိုတာကိုဒီမှာတွေ့တယ်เนาะဒီမှာ forward ဆိုတဲ့ option မရှိနေဘူး reply လုပ်လို့တော့ရတယ် forward မရှိဘူးပြီးလို့ရှိရင်ဒီမှာခါတိုင်းဆိုလို့ရှိရင်ကျမတို့ကဒီစာရေးထားတဲ့ဟာတွေကိုကျမ print လုပ်ချင်ဒီနားမှာသွားတယ်ဟိုအခုကကြတော့ confidential mode ကိုသုံးထားလို့ရှိရင် print လုပ်လည်းမရဘူးဗလာကြီးဘာမှမပါတဲ့ဒီဟာမျိုးတွေပဲထွက်လာတယ်เนาะပြီးလို့ရှိရင်အခါတိုင်းဆိုလို့ရှိရင်ကျမတို့ဒီဟာကိုနှိပ်တဲ့အချိန်မှာဒီနားအောက်နားလေးမှာ download option ရှိတတ်တယ်လေเนาะဆိုတော့ဒီ confidential mode ကိုသုံးထားတဲ့အတွက်ကြောင့်မို့ download လုပ်လို့လည်းမရဘူး forward လည်းမရဘူး print လုပ်လည်းမရဘူးအဲ့ဒါကိုပေါ့เนาะပြောပြတာပါဆိုတော့ဒီဗီဒီယိုလေးအဖြစ်အနေငယ်ဘ ഹു တုတရသွားလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးပဲကျေးဇူးတင်တယ် bye